ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ကျွန်တော်တို့ရဲ့ဒီနေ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 ့ကျွန်တော်တို့ရဲ့
Black Bart ဘန်ဟာကိုမင်းခန့်နဲ့ကိုပိုင်နေဖြစ်ပါတယ်ဒီနေ့ဘိုင်ဒီနေ့တောင်းပါပြေလက်ကဝါဆေးမတိုင်းတန်ဒီဗယ်လစ်အနေနဲ့ကတော့မဂ္ဂဇီနိုကနေပြီးတော့ပါဝင်တိခတ်ပြီးမှာပါကြတိုင်းပြီးရင်ညောင်လေးတို့ဓာတ်တာတို့သူတို့လည်းလာရောက်ဖြုတ်ပြီးမှာဖြစ်ပါတယ6နိုင်ရနေပြီးတော့10နိုင်အထိအားရင်လာခဲ့ကြပါဟိုမအားလို့မလာလဲကိစ္စအောင်ဖြစ်ပါစိတ်တော့မပေါ့ဘူး